အစိမ်းကိုမြည်ဖို့တော့လုံးဝမကြောက်ဖို့လေကျွန်မဒီနေရာကနေပြီးတော့တတိလေးပေးပြရစေရှင်အစိမ်းကိုမြည်ဖို့တော့တဲ့လုံးဝမကြောက်ဖို့သူဒီနေရာကနေတတိပေးပြရစေဆိုတော့ဟောတကယ်တမ်းကျကျွန်တော်ကအစိမ်းကိုမြည်ရမှာမဟုတ်အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ Kitchen Knowledge Channel ကနေပြီးဒါပထမဆုံး reaction လေးလုပ်ကြည့်တာပါ reaction ဆိုတာထက်ပြီးခဲ့တဲ့2ရက်လောက်က Facebook ပေါ်မှာလေနည်းနည်းလေးရထားသွားတဲ့ post လေးကြောင့်ကျွန်တော်လေးနည်းနည်းရှင်းပြချင်တာလည်းပါတာပေါ့နော်အလုံးသိကြတဲ့အတိုင်း Master Chef ကမိုင်းတောင်လေးတင်သွားတဲ့အကောက်အစိမ်းစားတင်တယ်ဆိုတဲ့အကြောင်းလေးပေါ့အဲ့ဒါလေးကိုလေအကုန်လုံးဝိုင်းပြီးတော့ပြောနေကြတဲ့အပေါ်မှာကျွန်တော်တက်လောက်လေးကျွန်တော်တို့ကြည့်လိုက်အောင်နော်โอเคကိုချက်တဲ့ပမာဏပေါ်မူတည်ပြီးတော့မှညီးဖို့တော့လိုပါတယ်ရှင်သူပထမဆုံးစပြောတာကကိုချက်တဲ့ပမာဏကိုတော့ညီးဖို့လိုတယ်လို့ပြောတာအဲ့တော့သူပြောချင်တဲ့အဓိပ္ပာယ်ကကျွန်တော်နားလည်တော့ပေါ့နော်ဒါအသားတွေကိုရတာနေလိုက်မယ်အသားရတာနေပြီးသွားရင်ကိုလိုတဲ့ပမာဏကိုထည့်မယ်ရတာပြီးတော့ကိုထည့်ပြီးတဲ့ပမာဏဟိုနယ်ဖက်ပြီးတော့ကျွန်တော် marinate လုပ်ပြီးတဲ့အချိန်ထိသူကရတာလေးကိုရတာမြည်စေခြင်းတဲ့သဘောအဲ့လိုတော့ကျွန်တော်အဲ့ဒီထိအဲ့လိုတော့သဘောရတယ်နော်ဆက်ကြည့်အောင်ရှက်တယောက်အနေနဲ့ဟင်းချက်တဲ့နေရာမှာအစိမ်းကိုမြည်ဖို့တော့လုံးဝမကြောက်ဖို့လေကျွန်မဒီနေရာကနေပြီးတော့တတိလေးပေးပြရစေရှင်အစိမ်းကိုမြည်ဖို့တော့တဲ့လုံးဝမကြောက်ဖို့သူဒီနေရာကနေတတိပေးပြရစေဆိုတော့ဟောတကယ်တမ်းကျကျွန်တော်ကအစိမ်းကိုမြည်ရမှာမဟုတ်တော့အသားအစိမ်းကိုမြည်လိုက်ရမှာမဟုတ်ဘူးကျွန်တော် marinate ပေါ့နေထားတဲ့အသားရဲ့ကျွန်တော်တို့အရသာတွင်းတာအရသာကိုကျွန်တော်မြည်ရအသားစိမ်းကိုတော့ကြိုက်စားပြီးတော့မြည်ရမှာမဟုတ်ဘူးနော်အဲ့တော့နောက်တစ်ချက်အနေနဲ့အသားစိမ်းကိုမြည်တယ်ဆိုတဲ့ခန္ဓာကကျွန်တော် HCCB နဲ့တကယ်ကိုညှိတယ် HCCB ပဲတကယ်ညှိတယ်ဒါပေမဲ့ကျွန်တော်နောက်ကမှာတကယ်ညှိနေကြတော့အကုန်လုံးသိပြီသားပါဒါတော့ chef တိုင်းသိမှာပဲနော်ကျွန်တော်တို့ marinate လုပ်ပြီးသွားကျွန်တော်နဲ့တော်လဲမြည်ရတာပဲလေမြည်ပြီးသွားမြည်တာပဲအခုကြည့်နေတဲ့chef တွေလည်းမြည်ဘူးမှာပဲဒါတော့ကျွန်တော်တို့ရဲ့လောက်ကမဲ့အရာပတရားတွေမှာပါတယ်နော် chef တွေလောက်ကမဲ့တရားတွေမှာတော့ပါတယ်ဒါပေမဲ့ဒီလိုမျိုးကြီးအသားစိမ်းစားမယ်လို့တော့ဒါရမဟုတ်ဘူးနော် HCCB နဲ့တကယ်ညှိတယ်အဓိကပြဿနာကြည့်တာက salmonella လို့ခေါ်တဲ့စက်သားလို့အရာမျိုးမှာတော်ရုပ်ဒုက္ခဖြစ်တယ်နော်ခပ်မတင်လူပါသေးစီနေတယ်အဲ့ရအစိမ်းမီးလို့လုံးဝမရဘူးနော်အဲ့ကြောင့်မို့လေနော်တက်ကြည့်အောင်နော်အစိမ်းကိုပြင်ဆင်တဲ့နေရာမှာရှာပေါ်မှာ taste ကိုတေးသေးချာချာအရသာခံပြီးမှဒါနဲ့ကျမတို့ချက်ပြုတ်တက်ပါတယ်သူပြောထားတယ်ဒါကိုအစိမ်းကိုနယ်ပြီးတော့အရသာခံပြီးတော့မှလည်းချက်ပြုတ်တက်တယ်သားစိမ်းကိုစားတင်တယ်လို့ပြောတယ်ပြီးတော့မှအရသာခံပြီးတော့မှချက်ပြုတ်တင်တယ်လို့လည်းပြောတယ်ပေါ့နော်โอเคအဲ့တော့အပိုင်းတစ်ပိုင်းကိုရွာအပိုင်းတစ်ပိုင်းကိုအခုကကျွန်တော်လုံးမိချက်တယ်ပေါ့လုံးအိမ်ချက်တာပေါ့လုံးလိုက်တဲ့အိမ်မှာဆိုခါလဲလုံးပြီးတော့ရတာနဲ့ဖက်ပြီးတော့မှကျွန်တော်စီတက်ဒုံစီတက်ပြီးတော့မှချက်လိုက်တယ်ရတာထမ်းလိုက်တော့ပြီးတော့ရတာထမ်းမထည့်တော့ဘူးပေါ့နော်အဲ့လိုအပိုင်းမျိုးဆိုရင် तू ကတူပြီးတော့မြည်ထားစီခြင်းတဲ့အကြောင်းပြောတယ်နောက်တစ်ပိုင်းကကျတော့ကျွန်တော်နားမလည်တဲ့အပိုင်းနော်ကျွန်တော်နားမလည်တဲ့အပိုင်းကကျတော့အဲ့လိုမျိုးမြည်ပြီးတော့မှချက်တာနဲ့မမြည်ဘဲနဲ့ချက်တာနဲ့အရသာကွာတယ်ဆိုတဲ့အပိုင်းကိုကျွန်တော်ကသိမရှင်းဘူးဖြစ်တယ်အဲ့တော့တော့ပြန်နားထောင်ကြည့်နော်အစိမ်းကိုမမြည်ရဲလို့ရှိရင်ချက်ပြီးသွားတဲ့ခါမှာဖြည့်ဆွက်ပြီးထည့်တဲ့အရသာနဲ့အစိမ်းကိုမြည်ပြီးတော့ချက်တဲ့ taste တင်းကလုံးဝကိုကွာပါတယ်အဲ့ဒါလေးတစ်ခုတော့ကျွန်မသတိပေးပြရစီနော်ဟုတ်ပြီသူကအစိမ်းကိုမြည်ပြီးချက်တဲ့အရသာနဲ့အစိမ်းကိုမမြည်ပဲချက်တဲ့အရသာ taste ကအရန်ကွာမဟုတ်ဘူးလေဒီမှပြောရတဲ့အပိုင်းဆိုရင်သူကအသားစိမ်းကိုစားကြည့်တင်တယ်ဆိုတော့တကယ်တမ်းကျရင်မဟုတ်ဘူးအသားစိမ်းကိုစားတင်တာမဟုတ်ဘူးနယ်ပြီးတဲ့အသားကိုအရသာလေးကျွန်တော်တို့ကအပေါ်ကရှိတဲ့အရသာလေးသိကြတယ်အချိုငံရဲ့အရသာဘယ်လောက်ထိကျွန်တော်တို့ထည့်ထားတယ်ဘယ်လောက်ထိအသားကိုစိတ်ဝင်မှုရှိတယ်ဆိုတော့ကျွန်တော်သိတယ်တရားသားတင်စားကြမလို့ဘူးနောက်ချက်ကဒီအပိုင်းဒီ HCCB နဲ့တကယ်ကိုညှိပါတယ်နောက်တဲ့အနှစ်ချုပ်ပြောရမယ်ဆိုရင်ကျွန်တော်တို့အသားစိမ်းငါးစိမ်းနဲ့ကျွန်တော်တို့လည်းမြည်ဘူးတယ်မြည်နေရတာပဲတော့လည်းမြည်ရအောင်ပါကြည့်နေလူတွေလည်းမြည်မှာပဲမြည်လည်းမြည်ဘူးခဲ့မှာဒါပေမဲ့ကျွန်တော်တို့ဒီအသားကိုမြည်ခဲ့တာတရားအောင်ပါနော်အသားယူဖက်ပြီးတော့စားခဲ့တာလည်းမဟုတ်အသားကိုပေါ်ရန်လေးအရသာဘလောက်ဝင်သွားလဲဒီရတာကဘလောက်ရှိလို့နောက်တစ်ဘယ်မိနစ်ဘယ်နာရီလောက်ဘယ်ရက်လောက်ကြာရတာကအသားထဲကိုဘလောက်ထိဝင်သွားမလဲဆိုတာကိုသိဖို့အတွက်ကျွန်တော်တို့အပေါ်ရန်လေးကိုမြည်တာနော်အသားကိုစားတာမဟုတ်ပါဘူးအဲ့တော့
အသားသိမ်းစားခြင်းဒီ HCCU နဲ့တကယ်ကိုညှိပါတယ်ထိုင်ခြင်းနဲ့လုံးဝကိုမညှိပါဘူးခင်ဗျာဒါလေးတစ်ခုပဲကျွန်တော်ပြောချင်ပါတယ်ဒီနေ့ဒီဗီဒီယိုကြည့်ပြီးတော့ကျေးဇူးလည်းအများကြီးတင်ပါတယ်ကျွန်တော် channel လေး channel ကတော့အများကြီးတင်ဆက်ပေးပါဦး